你老古看没？今朝路也阿水，十八万的啥来讲？我们讲啥来讲？哎，好，哎，今朝路苦水么？喏，今朝地地人嘛不？地地了不？伢来骗你嘞？地地了不？骗得了？今朝路地不？喏，地不？我今朝路嘛，路给毕业的，毕业的呢不？地毕业的呢？地我这么老大一年呢？我带我也骗得啥嘛？地这么老大一年不？喏，地我龙永的家乡的不？哎，这嘛今朝路没人来苦啊不？地不？喏，地我这么老大的耶？地我啥干啥耶？ဒီကအောက်ချိန်မှာထမ်းဆောင်နေတဲ့စစ်သားကြီးတွေမှာလိုလိုလားလားတိုက်ရှင်ခိုင်းရှင်နဲ့ဒီဝင်လာတဲ့စစ်သားဆိုရှားပါတယ်ဟုတ်တယ်မလားဒါဆိုရှားပါတယ်ကျွန်တော်တို့လေဒါကြုံမှုတွေကြားမှုတွေပေါ့နော်အပြင်မှာသူတို့ကပြဿနာကြီးဒါတက်လို့ဒါသူတို့ကတက်သေးရောက်တဲ့လူကြီးနဲ့ပြီးရောအပြင်မှာဘာမှမဝင်ဖြစ်လို့ဒီဟိုဒီပေါ့နော်တက်သေးကိုဝင်ပြီးတော့ဟန်ဟိုရှောင်းနေသဘောမျိုးကြီးလည်းရှိတယ်ပေါ့နော်ဒီအမျိုးကြီးကျွန်တော်အနေနဲ့လည်းကြားလိုက်ကြားပြီးကြုံလဲကြုံပြီးပေါ့နော်ဟိုပြီးတော့ကြောင့်ဟိုအပေါ်ဦးမောင်အဲ့လိုကြုံခဲ့ရဘူးလားအဲ့ကြုံခဲ့ရတဲ့အဖြစ်အပျက်လေးကိုကျွန်တော်တို့တာဝေမျှပေးပါအောင်ဗျာအဲကြုံခဲ့ရတယ်ကြုံခဲ့ရတယ်ဆိုတော့အဲအဓိကပါနော်ခုနကြီးပြောလို့ပေါ့အဲအရင်တော့ကတော့ဟုတ်လိမ့်မယ်ပေါ့နော်အရင်တော့ကတော့ခင်ကျက်တဲ့အဲတိုင်ရှင်ခိုင်ရှင်လို့ဆိုပြီးတော့တိုင်ပြည်နဲ့လူမျိုးကာဝယ်မယ်ဆိုပြီးတော့ဝင်လာတဲ့လူရှိအဲဒါမဲ့အဲအခုနောက်ပိုင်းကျအဲ့လိုမျိုးသူတွေရှားသွားတယ်ပေါ့နော်အပြင်မှာဒီစာပြောလို့ပေါ့နော်ဒီပြဿနာဖြစ်တဲ့ကျဲဖက်မှာကြောက်လို့စစ်တဲ့တွေဝင်သွားတယ်အဲခိုးမှုလုပ်တယ်ရက်ကမှာဆိုလို့စစ်တဲ့တွေဝင်သွားတယ်အဲအဲ့လိုပုံမျိုးတွေပေါ့နော်အဲအဓိကကတော့သူလုပ်ခဲ့တဲ့ပြစ်ဒဏ်ကိုရှောင်ကျင်လို့စစ်တပ်ထဲဝင်လာတာအဲဒီစစ်တပ်ထဲမှာတိုက်ချင်ခိုက်ချင်လို့တိုင်းပြည်နဲ့လူမျိုးကိုကာဝယ်ချင်လို့ဆိုတော့ခင်ဗျားနဲ့ဝင်လာတာမဟုတ်ဘူးမဟုတ်တော့ကြတော့ဒီစစ်ပညာကိုလည်းသူတို့အနေနဲ့စိတ်ပါဝင်စားမှုရှိဘူးတင်းနေဆိုပေမဲ့လည်းသူတို့မတက်ကြွမှုနော်အဲ့လိုမျိုးတွေကအဲ့လိုမျိုးစစ်သားတွေကအခုလိုမျိုးဒီပြည်သူ့ကာဝေးတပ်ဖွဲ့တွေတိုက်ပွဲတွေဖြစ်တဲ့အခါတော်ရုံကြဆုံးနေများတယ်ဆိုတော့စမ်းပါเนาะအဲအဲ့ဒါမြတ်တပ်ပြီးတော့ဂျုံရတာရှိလားဆိုတော့เนาะအဲဂျုံရတာကဒီဟောပါတော့ဘုဒ္ဓတ်မှာတယောက်တယောက်ပေါ့ဒီကောဒီကောအပြင်မှာခိုးမှုနဲ့ဒီကောရဲဖန်းကံဟုတ်ရဲဖန်းကံရဲဖန်းကံပြီးတော့ရဲဒီကောခိုးမှုဆိုတည့်တန်းမှာချမှာပေါ့ဖော်မှာပေါ့အဲ့လိုမျိုးအဲဟိုရိုက်နှက်ထုတ်ကြိတ်ပေါ့เนาะအဲထုတ်ကြိတ်ပြီးတော့အဲ့တော့မကျင်တော့ဘူးမကျင်တော့ဘူးဒီကောတစ်ခါဖြစ်တယ်ပြီးတော့ပြန်ပြီးတော့အချို့ကလည်းပြန်ထွက်သွားပြန်အောင်အဲ့တော့ခါထပ်ဖြစ်တယ်နောက်ခါထပ်ဖြစ်တယ်အဲ့လိုပေါ့နော်ထောင်ကြလိုက်ချုပ်ကပြန်ထွက်သွားလိုက်ပေါ့နော်ဒီကောင်မှာဘယ်လိုဖြစ်လဲဆိုတော့အပြင်မှာထွက်သွားရင်လည်းသူ့ဟာလုံစားစရာအလုံးလက်ကြောတင်းတင်းမလုပ်တဲ့ကောင်ဆိုလုံစားစရာလုံးမရှိဘူးအဲခုနလိုမျိုးပေါ့နော်ချောင်ရအချောင်စားခဲ့တာဆိုတော့အဲ့လုံကိုပြန်ပြန်လုပ်ပေါ့လုံနေတိုင်းမှာလည်းခုနလိုရေရပန်းတယ်အဲခုနလိုဟိုအချုပ်ထဲရောက်တယ်ထိုးကျိရိုက်နဲ့ခံရတယ်မကျင်နဲ့လည်းကောင်းကောင်းခံရတယ်အဲဒါနဲ့နောက်ဆုံးဒီကောင်မှာဆုံးပြလိုက်တယ်ဆိုတော့စစ်တပ်တွေဝင်တယ်ဟုတ်စစ်တပ်တွေဝင်တယ်ဒီပေးငါနဲ့တွေ့ခဲ့တဲ့ကောင်ကိုပြန်ချမှာပေါ့နော်အဲငါနဲ့ငါ့ကိုဒီလိုလုပ်ခဲ့တဲ့ကောင်ကိုပြန်ဆုံးတယ်ငါတော့ခံခဲ့ရတယ်ငါလည်းကြတယ်ပြန်လုံးမယ်ဆိုတော့စိတ်နဲ့ဝင်လာတယ်အဲပေါ့နော်အဲဒုတိယဆက်ကြောင့်အဲအဖြစ်မှအလုံးမရှိဘူးပေါ့နော်အလုံးမရှိတော့ဒီဘယ်ကြောတင်းနေမလုံးချင်လို့ဒီခိုးလိုက်ဝက်လိုက်လုံးတဲ့အလုံးကြတော့လေဒီကောင်မကောင်းတဲ့မကောင်းတဲ့အလုံးဆိုတော့ခဏခဏဖန်ခံရတယ်ခဏခဏဖိနှိပ်ခံရတယ်ခဏခဏတော့ပြစ်ပေးခံရတယ်ပေါ့နော်အဲကြောင့်ဒီကောင်ရေချက်နဲ့ဒီကောင်စစ်တဲ့တဲ့ပေါ့နော်ဒီကောင်ရေချက်ကခုနလိုပေါ့နော်တိုင်းပြည်နဲ့လူမျိုးကာကွယ်မယ်ဆိုရည်ရွယ်ချက်မဟုတ်ဘူးဟုတ်တော့ဒီကောင်တက်ထဲဝင်ပြီးပေါ့နော်အဲဘိုးတက်တိမှာပါလဲဆိုတော့သင်တန်းဟိုပေါ့နော်ဘိုးဆရာနေဝင်သွားတယ်ဘိုးတော့အပ်ပေးလိုက်တယ်ပေါ့နော်အဲစစ်သွားရင်တော့အပ်ပေးတယ်တော့အပ်ပြီးကိုတို့တက်ကိုပြန်ခေါ်လို့ရတယ်အဲ့စစ်ပြီးအဲအဲ့လိုပေါ့အဲတော်တော်များများပေါ့နော်ကိုတက်ကအင်အားကိုဟိုဟာဖြစ်စီခြင်းနဲ့တော့ပြန်ခေါ်ကြပြန်ခေါ်ကိုတို့တိုင်မှုရကိုတက်ကိုပြန်ကြအောင်ပြန်လုံးကြပြန်လိုက်ကြတာပေါ့နော်အဲ့စစ်ပြီးအဲ့ကြောင့်ဒီကောင်လည်းအဲ့လိုတည်းမှာပါလာတော့ပါလာတော့ဆိုကိုတို့တက်ကနေပဲစစ်သွားရေးကိုပြင်ပေးလိုက်တယ်အဲဒီကောင်စစ်တင်တယ်ပြီးလို့ပြန်ရောက်တဲ့ခါကျတော့ကိုရိုတက်ကိုပဲပြန်ရောက်တယ်။ပြန်ရောက်တော့ဒီကောင်ပထမဆုံးဘာလုပ်လဲဆိုတော့ဒီကောင်ကိုဂျင်းခဲ့တဲ့ဒီကောင်ကိုလုံခဲ့တဲ့ဒီကောင်ကိုထိုးခဲ့ချိန်ခဲ့ဖမ်းခဲ့တဲ့ရဲဥသွားပြီးပြန်လာရှာ။ရဲဥသွားပြီးပြန်လာရှာ။ဆိုတော့ဟောနော်ဟိုကောင်စိတ်ထဲကနေလည်းညှိုးနေပေါ့ငါစစ်သားဖြစ်ပြီးမေးပြီးတွေ့မယ်ပေါ့။အဲအဲ့ပုံမှန်မျိုးနဲ့သွားပြီးဒီကောင်ကိုသွားစိန်ခေါ်တာ။စိန်ခေါ်တော့ဟိုကလည်းရဲရတယ်ကွာ။ဟိုဘယ်လိုပြောမလဲ။ခုမှစစ်သားဖြစ်တာကွာ။အရင်တော့ဒီကောင်ကငါဖမ်းခဲ့တဲ့ကောင်ငါထိုးခဲ့တဲ့ကောင်ကောင်ခိုးမှုနဲ့ဟိုကဖြစ်တဲ့ကောင်ခုကျောင်းစစ်သားဖြစ်ပြီးဒါလုံနေမရဘူးဆိုပြီးပြထိုးကြကြိတ်ကြအောင်အာအဲ့မှာမနေဝိုင်းဆွဲပေါ့နော်ဝိုင်းဆွဲပြီးတော့ငါတို့ပြန်ပြေးပြီးတော့ဒီကောင်လေးမနေဟိုပြေးလေအောင်လို့ပြနော်ပြန်လာပြန်ရှင်းပေးကြရပေါ့အဲဒါကတော့အခုနဟိုခင်ကျက်နဲ့ဟိုဝင်ခဲ့တဲ့ကောင်လေးပေါ့အဲအဲ့လိုတည်းဂျုံခဲ့ရတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဟောဒါဆိုရင်တော့နော်အဲ့ဒါတွေကဒါတော့တော်တော်ဆိုးတဲ့ကောင်တွေပဲပေါ့ဟင်အဲ့လိုဒါရအရန်ဆိုးတဲ့ကောင်တွေပြီးတော့ဟိုတခြားသူတွေအနေနဲ့ဟုတ်ကဲ့တခြားသူတွေနဲ့ကျွန်တော်တို့ဒါဟိုကြားရတာပေါ့နောက်ထပ်ဘာကျန်လဲဆိုတော့သူတို့တွေကတက်သေးကိုမဝင်ခြင်းဒါပေမဲ့သူတို့အနေနဲ့ကြာတော့မတရားနဲ့စုဆောင်တော့ထားခံရတာတွေလည်းရှိရပေါ့နော်ဒါဥပမာအနေနဲ့ပြောရရင်ဒါကျွန်တော်လည်း
အဲဟိုဘာဟိုစစ်တပ်မှာကျွန်တော်6နှစ်တော့ကျွန်တော်တောင်းထမ်းဆောင်နေတယ်ဒါပေမဲ့ကျွန်တော်ဟိုတွေ့ကြုံနေတယ်ဒါပေမဲ့ကျွန်တော်ကြားသိခဲ့ရတယ်အဲ့တော့အဲ့ရန်ကုန်တင်းငင်းကောင်းကတော့တော်တော်ဆိုးရယ်လို့ကျွန်တော်လည်းကြားဘူးလေဗျာဟိုမှာကျွန်တော်တင်းတန်းတစ်ခုသွားတက်တော့အဲ့မှာကျွန်တော်ဟိုလေအမှားရှိတယ်ကျွန်တော်တင်းတန်းအမှားတစ်ခုသွားတော့အမှားရှိရဲဘော်ကြီးတောင်ကျွန်တော်စကားပြောပြတယ်ဗောနော်စကားပြောတဲ့အချိန်မှာ तू အနေနဲ့အမှားဟိုတက်သေးဘလူးဝင်လဲမာရမေးရဲ့အချိန်မှာ तू ကကြတော့အတင်းအဓမ္မစူလောင်းခံရတာတဲ့ तू ကမဝင်ခြင်းဒါပေမဲ့အဲ့လိုအတင်းအမှားစူလောင်းခံရတာအဲ့လိုကြာဟိုစူလောင်းခံရတဲ့ तू ဒီရောအဘိုးကြီးနေနဲ့ကြုံခဲ့ဘူးလားဗျာအဲ့လိုမျိုးဟိုဆက်တက်တယ်ဟိုဒီဟိုအတင်းအဓမ္မစူလောင်းတာတွေဗောရှိရှိခဲ့လာမျိုးရှိတယ်ရှိရတွေ့ကြုံလို့လေဒါကျွန်တော်တို့ဒါဘောနော်အဲကိုကောကွင်းကွင်းမြင်လို့ဒါလေးကိုကျွန်တော်မျှဝေပြီးပါဘာအဲရှိခဲ့တယ်ဆိုတော့ဗောနော်အဲအဓိကအတင်းစုဆောင်နေဆိုတာမှာဗောနော်စုဆောင်ခိုင်းလာတယ်ရှိတယ်အဲဆိုတာတယင်းမှုတယောက်ကဗောနော်ဒေလာဘတ်စီဝေးတစ်ဘက်မှာဆိုတာတလောက်တယောက်နှုံးနဲ့အဲတသတိစုရပြတယ်တလောက်တယောက်နှုံးစုရတယ်ဗောနော်သူကတော့တကယ်လို့အဲ့လိုမျိုးတလားတယောက်တော့မရှိခဲ့ဘူးနဲ့လေးလားပဲတစ်ပတ်ခုံတဲ့ချိန်မှာစီဝေးလုပ်တဲ့ချိန်မှာပေါ့နော်လေးရောက်မရဘူးဆိုရင်သူကအဲဒီလို3 base ဆုံးမှတွေပါတယ်တန်းမှု3 base ဆုံးမှတွေပါတယ်သူကအပြစ်ပေးခံတာရာလူကြတာတွေပါဖြစ်တယ်ပေါ့နော်သူများတဲ့ငေါ့ကြတာတွေပါဖြစ်တယ်တော့သူကမရရတဲ့အနေနဲ့စုပိုင်းဟုတ်အဲစုပိုင်းတော့ဆိုတော့တဲရဲမှုကနေပြီးတော့တခွဲမှုကိုသူကမင်းတခွဲလိုက်ပေါ့နော်မင်းတခွဲတခွဲတယောက်လုံးနဲ့ရရအောင်စုခဲ့အဲတခွဲမှုကြီးကတစ်ဆင့်အမှဆရာကြီးတွေကိုထပ်ပြောဆရာကြီးရော့ပစံလောက်ပြီးမယ်လမ်းကြီးလမ်းကြီးပေါ့နော်လောက်ပြီးမယ်အဲဆရာကြီးလူတွေရနိုင်တဲ့နေရာကိုသွားအဲ့လိုမျိုးကြီးပေါ့နော်စုခိုင်းတာစုခိုင်းတာဆိုတော့အဲ့ဆရာကြီးတွေကလည်းဟိုပတ်စံပေးတယ်ဆိုပေမဲ့လည်းသူကလုံးလုံးလောက်ပေးလိုက်တော့ပေါ့ဟိုပေါ့နော်ဟို၄-၅လောက်တော့တော်တော်အဲ့လိုမျိုးပေးလိုက်အဲ့ပတ်စံပမာဏနဲ့အဲ့ဆရာကြီးကလည်းဟိုပေါ့နော်ပြီးသွားဖို့လည်းမလုံလောက်စားဖို့တောက်ဖို့လည်းမလုံလောက်ဆိုတော့သူကလည်းနည်းနည်းစုရမှာပဲသူ့အဲ့ဆရာဆိုက်ရတာနည်းနည်းပြီးမှာပေါ့အဲ့တော့ကြောက်ဟိုတွေ့တဲ့ဟိုပေါ့နော်ခုနလိုမျိုးတွေ့တဲ့ကောင်သွားစုမယ်ဘယ်ကောင်းတသားစီစုလို့ရမလဲအဲဘယ်ကောင်းဟိုပါဖြစ်လဲဒီလိုမျိုးလုံးနဲ့ပဲတိုက်ကြည့်မယ်ဗောနော်အဓိကကားဂိတ်တွေအပြင်ဟိုရတာဘူးတာယုံနေသင်္ဘောစိတ်တွေအဲအဲ့လိုနေရာမျိုးတွေမှာသွားပြီးတော့သွားမျက်စိတောက်တော့ကြီးကြည့်နေဗောနော်ဘယ်ကောင်းတော့ရုပ်မသိလုံးလို့ရမလဲဘယ်ကောင်းတော့ဒါဒီကောင်းဘာအလုံးမရှိတဲ့ကောင်းဒီကောင်းအချောင်းနေချောင်းသားကောင်းအဲအကောင်တော့စုလို့ရမယ်ချိတ်ကြောက်လို့ရမယ်ပြဲလို့ရမယ်အဲအဲ့လိုမျိုးအဲအဲ့လိုမျိုးစိတ်တွေနဲ့မျိုးလုံးတွေနဲ့ပဲသွားနေတယ်အဲသွားနေရောအဲဘုရားတမန်လည်းအဲ့လိုရှိရောနော်အဲ့လိုဖီအားဖြစ်ကြရအောင်အဲတဲမှုကအဲ့လိုလေးလာပဲတစ်ပတ်မှာသူကနှစ်လရှိပြီသူကဟိုစစ်တာအဲတတားတိစုမရဘူးပေါ့နော်စုမရတော့သူ့ကိုထက်ကလည်းပြောနေတမန်လည်းဖိနေဒီလာမှမရရင်တော့ဘာဖြစ်တယ်ငါဖြစ်မယ်ပေါ့နော်အဲ့လိုမျိုးလုပ်နေသူကဒီလာကိုတယောက်မရရအောင်သူကလုံးမရလိုက်ဝယ်တယ်တတားတိဝယ်လို့ရတယ်ဝယ်လို့ရတယ်ပေါ့နော်ခုနကလိုလေးပတ်တဲ့အဲပတ်စားပြီးဝယ်လို့ရတယ်တငင်းကုန်းလို့ပြောမှာပေါ့နော်အဲအဲ့တတားတိစုတဲ့စုကောင်းရင်းမှာကိုပဲတတားတိဝယ်လို့ရတယ်ဒါတအားပေါ့နော်ဒါဒီစုကောင်းရင်းနဲ့ပတ်သက်တဲ့ဟာတွေကနောက်ပိုင်းနေပါအဲဘုလို့ဆက်ပြနေမှာနော်အဲအခုကတော့ကိုကြုံခဲ့တဲ့ဟာလေးဆက်ပြောလိုက်အဲဆိုတော့အဲတဲမို့ပြာတောက်လို့ပြောရတော့ဒီစုတသားတဲ့စုမရတဲ့အတွက်အဲအဲ့ချိန်မှာတပတ်မှုတွေကိုစီဝေးခေါ်ပြီးတော့အဲ့အောင်ပေါ့နော်ငါတို့တသားတဲ့လုံးဝပေါ့နော်အဲ့စီဝေးမှာတခြားအကြောင်းရာတွေကိုမပြောဘဲနဲ့ဒီတသားတဲ့ရဖို့တွေ့ရကြည့်ပဲပြောသွားငါတို့ဘလို့နီလာနဲ့လုံးမလဲအဲဘလို့နီလာနဲ့ငါတို့တသားတဲ့စုသွားမလဲအဲ့ဘုလို့ပြောပဲပြောသွားဟာတပတ်မှုတွေလည်းကောင်းချောက်ဖြားကြီးလည်းကောင်းချောက်အဲ့တော့အဲ့စီဝေးလည်းပြီးတော့ပေါ့နော်။ဘာလို့မရရအောင်စုရမယ်။တစ်ခွက်တစ်ခွက်တရားလုံးနဲ့စုရမယ်။ဘယ်ပုံစံနဲ့လဲပြောရဲ။ပြောကြ။ဘောတပ်မှာဘာကြရပါလဲဆိုတော့ဘောတပ်မှာဒီဟိုပါတော့ငွေ6ကွင်းဆိုတာရှိတယ်။ငွေ6ကွင်းတော့ဘောတပ်ကနေပြီးဝင်လာဆိုရင်ဟိုလူရောဘားလိုက်ဆောင်နေကိုယ်နောက်ပဲတင်တော့ပေါ့နော်။အဲ့ဒီဘားလိုက်ဆောင်နေတော့ပဲတယ်။တက်တင်းလေရှိတယ်။အဲ့တက်တင်းလေနဲ့ဘားလိုက်ဆောင်နေကြားတယ်မှာပေါ့။ဒါကွင်းမြင်ရှိ။အဲ့ကွင်းမြင်။အဲ့ကွင်းမြင်ကြီးကငှားစားငွေ6တွေလှမ်းဖို့တော့ငှားစားငါသာဆိုတော့ဒီအပြင်ကစက်စာကုမ္ပဏီပေါ့နော်စက်စာကုမ္ပဏီကဒီကိုလိုတက်ထဲမှာအဲ့ငါ6ကွင်းကိုလာငါးပြီးသူတို့ရဲ့ငါ6ဒီလမ်းအဲလမ်းပြီးအဲ့ငါ6ဒီလိုစက်စာတော့အဲအဲ့တော့ကိုကညငါးစာညငါးစာတလောက်30ကျော်တော့တင်းမထိုက်ဩအဲအဲ့လိုပြောတော့အဲ့အဲ့ပါလေဆိုတော့အဲ့ဒေကွက်တေရဲ့ဟိုကမှာဟိုဂျိုးယူပိုင်လုံးကြီးပြည့်အဲ့ဂျိုးယူပိုင်လုံးကြီးကကိုရဲ့တက်အိမ်ရောက်နော်အဲ့ဒါကိုကတော့ကြော်သွားတယ်ဆိုတော့ကြွာသားကြွာလေးရှိကြွာကြွာပေါ့နော်ဒါပေမဲ့အဲ့ကြွာလေးကလည်းခုနကလိုပေါ့နော်ဟိုဟိုဘယ်လိုပြောမလဲဟိုအတီကြမရှိကြဘူးဘယ်လိုမှအလုပ်တူလည်းအတီကြမရှိကြဘူးအဲဆက်ရုံလုံရှိတဲ့ချိန်ဆိုဆက်ရုံလုံလေးသွားလုံလိုက်ပေါ့နော်အဲ့လိုမျိုးဘာမှမရှိကြဘူးဆိုတော့လည်းပြောရရင် app မှာဈေးတွေများတော့ပေါ့နော်ဈေးတွေများတော့အဲအဲ့ထက်ကဂျာသားတချို့တော်တော်တချို့ကပေါ့နော်ဒီငွေ6ကွင်းငွေ6ဒေါ်လာ9ကျဒေါ်လာ9ကျအဲအဲဟိုကိုလိုငွေ6ကွင်းစားတာဟာလားငွေ6ကွင်းကိုလိုကင်းဆောင်ပေးရတယ်အငွေ6တွေမပြောင်းကင်းဆောင်ပေးပတ်စံယူရတယ်ကွာပတ်စံယူယူပြီးအဲကွင်းကငားပြီးအဲဟာပြောကင်းဆောင်ပေးတယ်အဲအဲ့လိုမျိုးပတ်စံတက်ပေးတော့ပေါ့အဲအဲ့လိုမျိုးဆိုလာလာကူကြ
ိုးကြတဲ့အချိန်မှာအဲ့ခိုးတဲ့ကောင်ကိုဖမ်းမယ်အဲစီစီအစီစီအဲ့လိုတောက်ဖမ်းမှာပေါ့နော်ဒါခိုးတဲ့ကောင်ကိုငါတို့စောင့်ဖမ်းစောင့်ဖမ်းပြီးအဲ့ကောင်ထုတ်လိုက်တဲ့အဲထုတ်လိုက်တဲ့ဒီကောင်စီးရုံးမယ်ပေါ့အဲကောင်ကြောက်ရင်တော့ဝင်ပါပဲပေါ့အဲအဲ့ပုံစံမျိုးနဲ့အဲတောက်ဖမ်းမှာတော့ငါတို့အဲ့လိုမျိုးစီစီပေးလိုက်တော့စီစီပေးလိုက်တော့အဲငါတို့ကောင်တွေကအဲဆရာကြီးတွေနေပေါ့နော်တိုင်ပင်ကြပေါ့ညကျဆရာကြီးတွေကအကင်းစောင့်စောင့်နေအဲ6ဝင်းကင်းသွားစောင့်ကင်းသွားစောင့်နေတကယ်လည်းရောက်လာတယ်အဲကောင်ကအဲကောင်တကယ်လည်းရောက်လာဒီကောင်ကလည်းဒီကောင်ကလည်းစီးပွားပြစ်ခိုးတော့ကွာပြောရစီးပွားပြစ်ခိုးတော့ဆော်လိုက်နဲ့ခိုးတာအကောင်6ဆော်လိုက်နဲ့ခိုးတာသူကသူကဆိုပြန်ကြော်ရောင်းလာလည်းဖြစ်နေလည်းဖြစ်ပေါ့နော်ခုနကလည်းပြောပြန်ဒီဇိုင်းအစိမ်းရောင်းလာလည်းဖြစ်ဖြစ်ပေါ့စားဖို့တောက်ဖို့လာပြီးလည်းဖြစ်ဖြစ်အဲလိုပဲထင်လာတာဘယ်ဟုတ်မလဲကိုကြာလုံးဝဆော်လိုက်အဖြူကြီးနှလုံးနဲ့ဟောစပက်ရှယ်လာခိုးတော့ကွာအဲဥစ္စာကိုကိုစတားတွေကလည်းဘယ်တော့ထောက်ကြည့်မကောင်းလဲဆိုတော့အဲ့အချိန်မှာမြင်နေရဒီကောင်မဖမ်းခင်ဒီကောင်မကွာပါတော့မခိုးခင်နေကြုံမြင်ရတာဟုတ်ဒါမှမဖမ်းဟုတ်ခိုးတဲ့ဒီစောင်းတယ်ခိုးတဲ့ဒီစောင်းတယ်ကောင်ခိုးပြီခိုးတော့ခိုးတယ်နဲ့မိပြီဆိုမှဒီကောင်ဖမ်းတယ်အဲအဲ့လိုမျိုးဒီကောင်တော့ကွာသူ့ကိုလောက်အောင်